ပင်လယ်ကိုချစ်တဲ့လူတွေကို thalassophil လို့ခေါ်ပါတယ်။စားနံတင်တဲ့ပင်လယ်လေနက်တွေကန်းဆက်ကိုရိုက်ခတ်လာမယ်လှိုင်းပုတ်တန်တွေကအစာနှစ်ချိုက်သဘောကျသူတွေပေါ့။ကြောက်ဆောင်နေပေါ့ငင်ငင်လေးထားရင်ပင်လယ်ကြီးကိုငေးနေရုံနဲ့တင်စိတ်ကလေးကတိတ်အေးချမ်းနေ။အစင်မပြေတဲ့နေ့တွေမှာအသေးပွပွတွေပေါ့ခြေပလာနဲ့ပြေးလွှားလို့စိတ်ထဲရှိသမျှကိုပင်လယ်ပြာစီဟစ်အော်ပြေးရရင်ဘလောက်များကောင်းလိမ့်မလဲလေ။နေဝင်ချိန်တွေမှာလည်းပင်လယ်ပြင်ဟာတိမ်ယောင်စုံတွေပြန်ဟက်လို့လွမ်းမောစရာကောင်းသလိုညနေတွေမှာလည်းကြယ်လေးတွေဟာရေနဲ့လွှာထက်လင်းလက်ရင်အဆုံးအစမရှိမျက်နှိုးစရာကောင်းနေအသွားကျင်ဆုံးနေရာကိုမေးရင်ပင်လယ်ကိုအရင်ဆုံးမြင်မိတတ်ကြသူတွေပါပဲလဗန်ဒါပင်7ပင်လယ်ကိုချစ်တဲ့လူတွေကို thalassophil လို့ခေါ်ပါတယ်။စားနံတင်တဲ့ပင်လယ်လေနက်တွေကန်းဆက်ကိုရိုက်ခတ်လာမယ်လှိုင်းပုတ်တန်တွေကအစာနှစ်ချိုက်သဘောကျသူတွေပေါ့။ကြောက်ဆောင်နေပေါ့ငင်ငင်လေးထားရင်ပင်လယ်ကြီးကိုငေးနေရုံနဲ့တင်စိတ်ကလေးကတိတ်အေးချမ်းနေ။အစင်မပြေတဲ့နေ့တွေမှာအသေးပွပွတွေပေါ့ခြေပလာနဲ့ပြေးလွှားလို့စိတ်ထဲရှိသမျှကိုပင်လယ်ပြာစီဟစ်အော်ပြေးရရင်ဘလောက်များကောင်းလိမ့်မလဲလေ။နေဝင်ချိန်တွေမှာလည်းပင်လယ်ပြင်ဟာတိမ်ယောင်စုံတွေပြန်ဟက်လို့လွမ်းမောစရာကောင်းသလိုညနေတွေမှာလည်းကြယ်လေးတွေဟာရေနဲ့လွှာထက်လင်းလက်ရင်အဆုံးအစမရှိမျက်နှိုးစရာကောင်းနေအသွားကျင်ဆုံးနေရာကိုမေးရင်ပင်လယ်ကိုအရင်ဆုံးမြင်မိတတ်ကြသူတွေပါပဲ။